ဒီတစ်ခါမှာပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့ဒူးကြီးပေါင်းယောဂနဲ့ပတ်သက်တဲ့ကျန်းမာရေးဘုဒ္ဓလေးတွေပဲဖြစ်ပါတယ်။ဒူးကြီးပေါင်းယောဂဟာအသက်အရွယ်ကြီးရင်မှုကြောင့်ဖြစ်ပေါ်ခြင်းဖြစ်ပါတယ်။အားလုံးဒီပါဒူးကြီးပေါင်းယောဂကိုအနည်းနဲ့အများခံစားကြရပါတယ်။အကြောင်းမျိုးမျိုးတဲကမှာအသက်အရွယ်ကြီးရင်လာတာ၊ကိုယ်လေးချိန်မြင့်မားလာတာ၊မကြာခဏထိခိုက်ဒဏ်ရာရတာ၊စတာတွေကဒူးကြီးပေါင်းယောဂကိုရရှိစေနိုင်ပြီးတော့ဒူးနာကျင်မှုဝေဒနာကိုခံစားရစေပါတယ်။အများအပြည့်အသက်40လူနာရီအနေနဲ့ဒူးရောင်ရမ်းနာခြင်းမှုဒူးတောင်တင်ခြင်းဝေဒနာတွေကိုခံစားကြရပါတယ်။50ရာခိုင်နှုန်းကျော်တဲ့အသက်60ကျော်လူနာရီအနေနဲ့ကြီးပေါင်းယောဂဖြစ်စေတဲ့အကြောင်းတွေဖြစ်ကြတဲ့အသက်အရွယ်ကြီးရင်မှုမျိုးရိုးပိစအတိတ်ကာလထိခိုက်ဒဏ်ရာရမှုနဲ့ကိုယ်လေးချိန်မြင့်မားမှုတို့ကြောင့်ဖြစ်ပါတယ်။အမျိုးသမီးတွေအနေနဲ့ဒူးကြီးပေါင်းယောဂကိုအမျိုးသားတွေထပ်ပို့ပြီးခံစားရနိုင်တဲ့အကြောင်းရင်းတွေကတော့ဟော်မုန်းကျွတ်သားတွေပုံမှုအားနည်းခြင်းနဲ့အရွတ်တွေကြောင့်ဖြစ်ပါတယ်။ဒီတော့ဒူးကြီးပေါင်းယောဂရဲ့လက္ခဏာတွေကိုပြပြပြီးမှဖြစ်ပါတယ်။ဒူးကြီးပေါင်းယောဂလက္ခဏာတွေကတော့ဒူးနာကျင်မှုကိုဒူးရဲ့အရှိပိုင်းနောက်ပိုင်းတို့နဲ့ခြေသလုံးနေရာတွေမှာစတင်နာကျင်ပြီးတော့လမ်းလျှောက်စင်မှာပုံမနာကျင်တဲ့ဝေဒနာကိုခံစားရတာ။2. သင်းရဲ့ဒူးကောင်မှာအတန်ကြာရပြီးတော့နာကျင်မှုဝေဒနာကိုခံစားရတာဖြစ်ပါတယ်။3. ဒူးကောင်ရောင်ရမ်းပြီးတော့နေရဲနာကျင်ခြင်း၊ရောင်ရမ်းခြင်းနဲ့လှုပ်ရှားမှုအားနည်းခြင်းတွေကိုခံစားရပါတယ်။ 4. ခြေထောက်လေးကိုင်းပုံသဏ္ဍာန်ဖြစ်လာပြီးနာကျင်မှုနဲ့လမ်းလျှောက်ဖို့ခက်ခဲမှုဝေဒနာခံစားရပါတယ်။နောက်တစ်ခုကဒူးကောင်မှာတင်းမာနေပြီးတော့ကိုယ်ကျင်ဆန့်ကျင်နေဆိုရင်လွယ်ကူစွာမဆောင်ရွက်နိုင်တဲ့ဝေဒနာကိုခံစားရပါတယ်။ဒီတော့ဒူးကြီးပေါင်းယောဂအတွက်ကုသမှုနည်းလမ်းတွေကိုပြပြပေးမှဖြစ်ပါတယ်။မှန်ပြောင်းနေကြည့်ပြီးပျက်စီးတဲ့တ िश्यू တွေကိုပြုပြင်ခြင်းဒါမှမဟုတ်ထုတ်ပစ်ခြင်းနည်းလမ်းနဲ့ကြီးပေါင်းယောဂပြင်းထန်မှုမရှိတဲ့လူနာတွေကိုကုသပေးနိုင်ပါတယ်။နောက်တစ်ခါတော့ဒူးစစ်အနေကွေးတဲ့အပိုင်းခွဲစိတ်မှုကိုအသက်60အောက်လူနာတွေအတွက်သင့်တော်ပါတယ်။ဒီကုသနည်းကတော့အရိုးအစိတ်ပိုင်းတချို့ဖြတ်တောက်ရမှာဖြစ်တဲ့အတွက်အရေးရှိကုသဖို့လိုအပ်ပါတယ်။နောက်တစ်ခုကဒူးစစ်အစာထိုးခွဲစိတ်ကုသနည်းကလူနာမှာနာကျင်မှုဝေဒနာကိုရောပါစေတဲ့အပြင်ဘဝကိုတာမန်လိုပဲနေထိုင်သွားနိုင်မှာပဲဖြစ်ပါတယ်။ဒီတော့သင့်အနေနဲ့စိတ်မြင့်နာခြင်းဒူးစစ်ကနေအရိုးအစိတ်မြည်တမ်းကြားရတယ်ဆိုရင်တော့အရိုးကျော်ဆရာဝန်အနေနဲ့အမြန်ဆုံးပြသဖို့လိုအပ်ပါတယ်။ဒါမှသာဒူးစစ်ကြီးပေါင်းယောဂကနေကြီးမားတဲ့ယောဂဝေဒနာကိုရှောင်ကျဉ်နိုင်မှာပဲဖြစ်ပါတယ်။အခုပြပြပေးခဲ့တာကတော့ဒူးစစ်ကြီးပေါင်းယောဂနဲ့ပတ်သက်တဲ့ကျန်းမာရေးဘုဒ္ဓတွေပဲဖြစ်ပါတယ်။အခုလိုမျိုးကြိုးရှိစေမဲ့ကျန်းမာရေးဘုဒ္ဓလေးတွေကိုကျမတို့ဝမ်းချန်နေကနေစဉ်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်ပါတယ်။ဒီတော့ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့လို့ရှင်။ဝမ်းချန်တဲ့ပရိသတ်များအားလုံးလည်းယောဂပြရားကိုကျင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။